ားလုံးမင်္ဂလာပါဒီနေ့မှာ hypnosis နဲ့ပတ်သက်တဲ့လူတွေသိကျင်ကြတဲ့မေးခွန်းတွေကိုကျွန်တော်ဒုတိယပိုင်းနေနဲ့ဆက်ပြီးတော့ဖြေပြသွားမှာဖြစ်ပါတယ်အဲ့တော့ဒီဟာကကျွန်တော်တို့ဆရာဖြိုးရဲ့စိတ်ညှို့အိမ်မချကျန်းကနေကျွန်တော်တင်ဆက်ပေးတာဖြစ်ပါတယ်အဲ့ဒီမှာဒုတိယပိုင်းအနေနဲ့မေးခွန်းတွေမှာဘာတွေပါမလဲဆိုတော့မိန်းမနဲ့ယောက်ျားမိသူကပို၍လွယ်ကူတယ်တဲ့ဆိုလိုချင်တဲ့ဘောကမိန်းမနဲ့ယောက်ျားမှာဘသူကညှို့ရတာပို့လွယ်လဲပေါ့နော်ဒီမှာဆရာဖြေတာအဖြေမှာအတူတူပဲဖြစ်ပါတယ်ယောက်ျားပဲဖြစ်စေမိန်းမပဲဖြစ်စေညှို့ရတာအတူတူပါပဲနော်ဘသူကပို့ပြီးတော့လွယ်တယ်ဘသူကပို့ပြီးတော့ခတ်တယ်ဆိုတာတော့မရှိပါဘူးနောက်မိန်းကုန်းတစ်ခုအနေနဲ့အိမ်မွေးချခံလန်းနေတဲ့ထုံတိုင်းပြီးတော့စိတ်အားညံအားရုတ်လျော့စေသည်ဆိုဒီမှာတယ်မှန်ပါသလားတဲ့အဲဆိုလိုချင်တဲ့သဘောကဗျာစိတ်ညှို့အိမ်မွေးချလိုက်မယ်ဆိုရင်လူကထုံတိုင်းသွားတယ်ထိုင်းမိုင်းသွားတယ်အဲ့ဒါတော့ကြောင့်မလို့စိတ်တွေညံနေလုံးဝထုံတိုင်းလေးလံသွားတယ်ရုတ်လျော့သွားတယ်ဆိုတာမှန်သလားဆိုတော့အဖြေကအပြူသဘောဆောင်အပြူသဘောနဲ့အိမ်မွေးချခံရမှာကမဖြစ်နိုင်ပါဘူးအိမ်မွေးချထားစဉ်ညံတိုးအောင်ပဲပြုလုပ်ရနိုင်ပါတယ်ဆိုလိုချင်တဲ့သဘောကညှို့တဲ့ဆရာရဲ့ suggestion တွေဒီအရေးကြီးပါတယ်ဘလို့ suggestion တွေသူရဲ့မသိသိတဲ့ကိုထည့်တယ်လေအဲ့ဒါဒီအရေးကြီးပါတယ်နော်အဲ့တော့ကျွန်တော်တို့ကလူတယောက်ကိုဒီထက်ပို့ပြီးတော့ညံရေကောင်းအောင်ဒီထက်ပို့ပြီးတော့သူ့အလုပ်ကျိုးသားအောင်ဒီထက်ပို့ပြီးတော့သူ့ရဲ့ကျန်းမာရေးလူမှုရေးစီးပွားရေးတိုးတက်လာအောင်ဒီတန်းမှာပြုပြင်လို့ရပါတယ်ဒါကြောင့်မလို့အပြူသဘောဆောင်တဲ့အိမ်မွေးချခြင်းဆိုရင်လုံးဝမဖြစ်နိုင်ပါဘူးလုံးဝမှားပါတယ်အဲ့လိုမှမဟုတ်ဘဲနဲ့ကျွန်တော်တို့လူတူတယောက်ကိုရည်ရွယ်ချက်ရှိရှိနဲ့ဒုက္ခရောက်ဆဲခြင်းနဲ့ရည်ရွယ်ချက်နဲ့လုံးမယ်ဆိုရင်တော့ဒီအချိန်ဒီမှာလှုပ်လို့ရနိုင်တဲ့အနေအထားမျိုးဖြစ်ပါတယ်။နောက်ပြီးတော့နံပါတ်မေကွန်းနံပါတ်နောက်တစ်ခုအနေနဲ့တုံးနေတဲ့မိမအများကိုလည်းအလုံးမတူပဲအိမ်မွေးချပြီးမတရားလုပ်နိုင်ပါသလားမတရားပြုကျင့်နိုင်ပါသလားဆိုလိုချင်တဲ့သဘောကမိန်းကလေးတွေကိုကျွန်တော်တို့ကအလုံးမတူပဲနဲ့အိမ်မွေးချပြီးတော့ကိုလိုရာကျွန်တော်တို့လုပ်နိုင်သလားပေါ့နော်အဖြေကမလုပ်နိုင်ပါဘူးမြည်တော့ပင်စိတ်ကိုကြီးတော့လေထုံညင်ညံတော့ရောက်လို့ရမရပါဘူးဆိုလိုချင်တဲ့ဘောကဆရာကဘလောက်ပဲကြောညံဘလောက်ပဲတပါရှိရှိအဲ့အဲ့လိုမျိုးလောက်ရမျိုးကိုလုံးလုံးလုံးဝမရပါဘူး။ဘာလို့လဲဆိုတော့ဒီ client ရဲ့အညို့ခံလူရဲ့စနောက်ပထမကျွန်တော်ပတ်ဝန်းမှောင်ကအတိုင်းမဲ့သဘောမတူရင်အလုံးမတူညှို့လို့မရပါဘူး။ဒါစီယောက်ျားဖြစ်စေမိန်းမဖြစ်စေခလေးဖြစ်စေလူကြီးဖြစ်စေပါ။နောက်တစ်ခုအနေနဲ့လူတယောက်ကိုလည်းလက်ပြောက်တီးလက်ယုံနဲ့အိမ်မွေးချလို့ရပါမလားတဲ့။ဒါကတော့အိမ်မွေးချတော့တဲ့အမိတ်ပေးထကရနိုင်ပါတယ်။အဲ့တော့ဒါစီတော်တော်များသိကျင်လိမ့်မယ်နော်။အဲ့တော့လူတယောက်လက်ပြောက်တီးပြီးတော့ strict တော့မဟုတ်အဲ့လိုပြောလိုက်တာနဲ့အိမ်နိုင်ပါမလားဒါတွေဒီကျွန်တော်တို့ကကြိုတင်ပြီးတော့တစ်ခါအရင် train ပြီးတော့သူ့ကို suggestion တွင်းလာမယ်ဆိုတော့ရနိုင်ပါပဲအိမ်မွေးဖြစ်ပြီးတော့မြင်များကြောင်အိမ်ခွေမိနေတယ်တဲ့အော်ဆိုလိုချင်တဲ့သဘောကအိမ်မွေးဖြစ်ပြီးတဲ့နောက်ဆိုကျွန်တော်တို့ဒီ hypnotizing awakening ပြန်လုပ်တယ် client ကိုကျွန်တော်စနစ်တကျနဲ့ပြန်ပြီးတော့နှိုးတယ်အဲ့နှိုးပြီးတဲ့နောက်မှာတဲ့ဒီအညို့ခံဒီဘလောက်လောက်ထိ client ကဒီဘလောက်လောက်ထိအိမ်မွေးမိနေတယ်ဆိုတာ transfer ကိုရောက်နေသေးလဲပေါ့စိတ်ညို့အိမ်မွေးချတဲ့ transfer ကမိနေသေးလဲလို့မေးတာဖြစ်ပါတယ်အဖြေအနေနဲ့ no လင် no ချင်းအိမ်မွေးပြေးပါတယ်ဆိုလိုချင်တာမျိုးလုံးပို့လို့ရပါပြီဆိုရလက်ဖြောက်တီးလိုက်တယ်ဆိုတာနဲ့သူဒီအဲ့ဒီစိတ်ညို့ရတဲ့စကွင်းကြီးထွက်ပါတယ်ကျွန်တော်ဗီဒီယိုတွေရှေ့ဗီဒီယိုတွေမှာလည်းတွားပြီးတော့လေ့လာကြည့်လို့ရပါတယ်ကိုတိုင်းကျွန်တော်ဒီမှာဖြေထားတဲ့မေးခွန်းနေနဲ့ကိုတိုင်းကျွန်တော်ညို့ပြထားတဲ့ဟာဒီမှာတွားပြီးတော့စနစ်တကျအသေးစိတ်တွားပြီးတော့လေ့လာကြည့်လို့ရပါတယ်အားလုံးကိုကျေးဇူးများကြီးတင်ပါတယ်ကျွန်တော်ဒီနေ့ဒီစိတ်ညွတ်ပညာနဲ့ပတ်သက်လို့အမေဖြစ်နံပါတ်2ကိုကျွန်တော်ဒီမှာရန်နာကျင်ပါတယ်။နောက်ဗီဒီယိုနံပါတ်3မှာကျွန်တော်တို့ပြန်လည်ဆွေးနွေးကြမှာဖြစ်ပါတယ်။ဒီဗီဒီယိုကမိတ်ဆွေတွေအကျိုးရှိတယ်၊ကြိုက်တယ်ဆိုလို့ရှိလို့ရှိရင်ကျွန်တော်ရဲ့ page ကျွန်တော်ရဲ့ YouTube channel တို့ကို like share subscribe တွေပြုလုပ်လို့ရပါတယ်။အားလုံးကိုကျေးဇူးများကြီးတင်ပါတယ်။ကျွန်တော်တို့ဆိုရင်တော့ professional hypnotist ပါ။နောက်ဗီဒီယိုမှာပြန်လည်ဆွေးနွေးကြမှာဖြစ်ပါတယ်။